င်္ဂလာပါရှင် VTV သတင်းလောအစီအစဉ်ကကြိုဆိုပါရစေ VTV စစ်စနစ်ကိုအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC ကနေထုတ်လွှင့်ပေးနေပါတယ်ရှင်ကိုဗစ်ကာလအမေရိကန်ပြည်သူတွေအတွက်အစိုးရထောက်ပံ့မှုအစီအစဉ်တွေကိုသမ္မတဒေါ်နယ်ထရန့်အတည်ပြုလက်မှတ်ရေးထိုးလိုက်ပါတယ်တင်းငွေတွေကစပြီးဥရောပနိုင်ငံတွေတော်တော်များများကိုဗစ် -19 ကာကွယ်ဆေးစပ်ထိုးပေးနေပါပြီအမေရိကန်ပြည်ထောင်စုမှာကိုဗစ် -19 ရောဂါထွက်ပြေးရေးအထူးသတိထားရမယ့်အချိန်ရောက်နေပြီလို့ဒေါက်တာအန်တိုနီဖော်ဂျီကသတိပေးလိုက်ပါတယ်ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူစိတ်ဝင်စားစရာသတင်းဆောင်းပါးတွေကိုနောက်ပိုင်းမှာတင်ဆက်ပေးပါမယ်။အခုတော့အရင်ဆုံးသတင်းတွေကိုတင်ပြပေးပါမယ်။ COVID-19 ကူးစက်မှုတွေကြောင့်အချက်အလက်ကြုံတွေ့နေရတဲ့အမေရိကန်ပြည်သူတွေအတွက်အရေးပါလာတဲ့အစိုးရထောက်ပံ့မှုအစီအစဉ်ကိုသမ္မတဒေါ်နယ်ထရမ့်ကလက်မှတ်ရေးထိုးလိုက်ပါတယ်။ Federal အစိုးရကအလုပ်လက်မဲ့ကန်စားခွင့်ထပ်တိုးပေးသွားဖို့နဲ့အမေရိကန်ပြည်သူအများစုလက်ထက်ငွေသားဒေါ်လာ600ဒိုက်ရိုက်ထောက်ပံ့ပေးမယ့်အစီအစဉ်ပါဝင်တဲ့ဥပဒေမူကြမ်းကိုအထက်နဲ့အောက်လွှတ်တော်နှစ်ရက်စလုံးမှာအတည်ပြုထားတာပါ။လက်ရှိမူကြမ်းထဲမှာဒေါ်လာဘီလီယံနဲ့ချီကိုဘလို့အပ်တဲ့ကိစ္စတွေအတွက်ထည့်သွင်းထားတယ်လို့သမ္မတကဝေဖန်ပြီးဒီလိုငွေတွေကိုပြန်လျှော့ပြီးတော့လူတစ်ယောက်ကိုဒေါ်လာ600အစားဒေါ်လာ2000အထိတိုးပေးဖို့တောင်းဆိုထားတာပါဒါပေမဲ့ဒီတောင်းဆိုမှုကိုသူ့ရဲ့ Republican Party ကလွှတ်တော်အမတ်တွေကမထောက်ခံပါဘူးအလုံးလက်မဲ့ကန်စားခွင့်တိုးပေးတာနဲ့အင်္ဂါကောင်မပေးနိုင်လို့နေအိမ်တွေကနေနှုတ်ခရရတဲ့သူတွေကိုအကာအကွယ်ပေးနေတာတွေတက်တန်းကုန်ခန်းကြီးဆဲဆဲမှာတီထောက်ပံ့ရေးစီစဉ်ကိုသမ္မတဒေါ်နယ်ထရမ့်လက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်ရှင်ဥရောပနိုင်ငံအကြမ်းများများမှာ COVID-19 ကာကွယ်ဆေးကိုတနင်္ဂနွေနေ့ကစပြီးတော့ထိုးပေးနေပါပြီ။အီတလီနိုင်ငံမှာတော့ရောမမျိုးက Lazaro Spallanzani ဆေးရုံမှာသူနာပြူတဦးနောက်တက္ကသိုလ်ပါမောက်ကတဦးနဲ့ဆရာဝန်တဦးကိုတနင်္ဂနွေနေ့ကပထမဆုံးကာကွယ်ဆေးထိုးပေးခဲ့ပါတယ်။စပိန်နိုင်ငံမှာတော့ဒီပထမဆုံးကာကွယ်ဆေးကို Guadalajara မြို့က Los Olmos ကျန်းမာရေးစောင့်ရှောက်မှုခေယာမှာထိုးပေးခဲ့တာပါ။ဆက်ပြည်သူသမ္မတနိုင်ငံမှာတော့ပထမဆုံးကာကွယ်ဆေးထိုးခဲ့တဲ့သူတွေထဲမှာချက်ဝင်းကြီးချုပ်အန်ရစ်ဘာဘီစ်လည်းပါဝင်ခဲ့ပြီးအဲ့ဒီနောက်နိုင်ငံနဲ့အဝမ်းမှာကာကွယ်ဆေးထိုးပေးနေတာပါ။ဂျာမနီနိုင်ငံကတော့ကာကွယ်ဆေးကိုစနေနေ့ကလေးကစပြီးထိုးပေးနေတာဖြစ်ပြီးပင်စင်စားအရာမှာနေထိုင်နေတဲ့အသက်100နှစ်အရွယ် Edith Kwaisala ကပထမဆုံးကာကွယ်ဆေးထိုးတဲ့သူဖြစ်ခဲ့ပါတယ်။အလားတူဟန်ဂေရီနဲ့ဆလိုဗာကီးယားနိုင်ငံတွေမှာလည်းကျန်းမာရေးဝန်ထမ်းတွေစပြီးတော့ကာကွယ်ဆေးထိုးနေပါပြီ။ဒီလိုဥရောပအပါအဝင်ကာကွယ်ဆေးတက်နိုင်တဲ့နိုင်ငံတွေမှာကိုဗစ်ကာကွယ်ဆေးထိုးတဲ့အစီအစဉ်တွေစတင်နေကြပေမဲ့လို့ CNN မှာတဲ့ဖွံ့ဖြိုးဆဲနိုင်ငံတွေမှာတော့ကာကွယ်ဆေးရဖို့အခက်အခဲရှိနေသေးပါလက်နက်ကန်ပြပခါတွေလျှက်စစ်မီမရတာအပါအဝင်အခြေခံအဆောက်အုံအားနည်းမှုတွေကြောင့်ကာကွယ်ဆေးရရင်တော့ဒီကာကွယ်ဆေးတွေကိုဘယ်လိုသုံးလောင်းသယ်ယူမလဲဆိုတာအပါအဝင်ကာကွယ်ဆေးထိုးဖို့လုပ်ငန်းစဖို့အတွက်ကအခက်အခဲတွေရှိနေတာပါဒီတော့တွင်ကမ္ဘာထွန်း COVID-19 ကူးစက်မှုတွေကတော့တန်း80ကျော်သွားပြီဖြစ်ပြီးသေဆုံးသူတန်း9သိန်းကျော်ရှိပါတယ်ရှင်အမေရိကန်ပြည်ထောင်စုမှာကိုဗစ်ကာကွယ်ဆေးထိုးပေးပြည်သူပေါင်း2000နီးပါးရှိလာပေမဲ့တစ်ချိန်တည်းမှာလည်းကူးစက်မှုတွေတိုးလာနေတာကြောင့်ဒီကပ်ဘေးတိုက်ဖြတ်ရေးအထူးသတိထားရမယ့်အချိန်ကိုရောက်နေပြီလို့ကူးစက်ရောဂါဆိုင်ရာထိပ်တန်းကျွမ်းကျင်ပညာရှင်ဒေါက်တာအန်သနီဖောင်ချီကသတိပေးလိုက်ပါတယ်။အားလည်းကာလမှာလူစုလူဝေးမလုပ်ဖို့ကျန်းမာရေးပညာရှင်တွေကသတိပေးနေကြပေမဲ့လိုင်းနာမှုအားနည်းတာကိုဒေါက်တာဖောင်ချီက CNN ရုပ်သံနဲ့တနင်္ဂနွေနေ့ကမေးမြန်းခန်းအတွင်းမှာပြောသွားတာပါ။ခရစ်စမတ်နဲ့နှစ်သစ်ကူအားလည်းကာလမှာအမေရိကန်85သန်းလောက်မိသားစုတွေမိဆွေတွေနဲ့တွေ့ဆုံမှုအတွက်ခီးသွားလာခဲ့ကြတယ်လို့တာဝန်ရှိသူတွေကပြောပါရယ်။ဒါကြောင့်သတင်းပတ်တွေနဲ့ချီနေစဉ်ကူးစက်မှု2သိန်းဝန်းကျင်ရှိနေတဲ့အမေရိကန်ပြည်ထောင်စုမှာကူးစက်မှုတွေပိုပြီးများလာမှာကိုတာဝန်ရှိသူတွေကစိုးရိမ်နေကြတာပါ။အမေရိကန်ပြည်ထောင်စုကကမ္ဘာပေါ်မှာတရုတ်ကကူးစက်မှုနဲ့သေဆုံးမှုအများဆုံးရှိတဲ့နိုင်ငံဖြစ်ပြီးကူးစက်သူ19သန်းကျော်နဲ့သေဆုံးသူ3သိန်း3000ကျော်ရှိပါရယ်ရှင်။မြန်မာနိုင်ငံအတွင်းကဒေသတချို့မှာပြီးခဲ့တဲ့14ရက်အတွင်း COVID-19 ရောဂါကူးစက်မှုတွေတိတိတသားကျဆင်းလာခဲ့တဲ့အတွက်အဲ့ဒီဒေသတွေမှာအိမ်တွင်းနေဖို့အမိန့်ချမှတ်ထားတာကိုပြန်လည်ဖော်ပြပေးလိုက်ပါတယ်။ဒီဇင်ဘာလ28ရက်တနင်္ဂနွေနေ့မနက်7:00ကစလို့ Stay at Home အမိန့်ကိုပယ်ဖျက်ပေးလိုက်တဲ့အချိန်မှာတော့ရန်ကုန်တိုင်းအတွင်းကစိတ်ကြီးခနောင်တူတွန်တေးနဲ့ကွန်းကြံကိုမြို့နယ်3ခုကရက်ကွက်နဲ့ကျေးရွာအုပ်စုတချို့ပါဝင်ပြီးမန္တလေးတိုင်းမှာတော့အမရပူရမြို့နယ်ကို Stay at Home ညွှန်ကြားချက်ပယ်ဖျက်ပေးလိုက်ပြီးတော့ဒါပေမဲ့လည်းဒီကျေးရွာနဲ့ရက်ကွက်အုပ်စု48ခုကိုတော့အိမ်မှာနေဖို့အတွက်ဆက်လက်ညွှန်ကြားချပါရစေ။ပချင်းပြည်နယ်မှာတော့မိုးငင်းမြို့နယ်နဲ့ဖားကန့်မြို့နယ်တွေမှာအိမ်တွင်းနေအမိန့်ဆက်လက်ချမှတ်ဖို့လိုအပ်နေသေးတဲ့ကျေးရွာအုပ်စု၈ခုကလွဲလို့ဂျန်တဲ့နေရာတွေမှာဒီအမိန့်ကိုပယ်ဖျက်ပေးလိုက်ပြီး AR တိုင်းကဖျာပုံနဲ့မူပင်မြို့နယ်နောက်ပဲခူးတိုင်းမှာတော့ကဝနဲ့တနက်ပင်မြို့နယ်မိုးပြင်းနယ်မှာမော်လမြိုင်နဲ့ဘီးလင်းမြို့နယ်တွေကိုလည်းတနင်္ဂနွေကစလို့ Stay at Home အမိန့်ပယ်ဖျက်လိုက်တဲ့အကြောင်းကျန်းမာရေးဝန်ကြီးဒေါက်တာမြင့်ထွေးကကြေညာချက်အသေးသေးထုတ်ပြန်ခဲ့တာပါမြန်မာနိုင်ငံမှာတနင်္ဂနွေနေ့တုန်းကကူးစက်သူ606ယောက်နဲ့သေဆုံးသူ22ဦးရှိတဲ့အကြောင်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပြီးဒါဟာပြီးခဲ့တဲ့သတင်းပတ်တွေကစလို့ကူးစက်မှု1000အောက်ကိုတိတိတသားကျဆင်းလာနေတာဖြစ်ပါတယ်တနင်္ဂနွေနေ့အထိကူးစက်ခံရသူပေါင်းကတော့ 32,000 ကျော်ရှိပြီးသေဆုံးသူ 2600 ကျော်ရှိပါတယ်ရှင်
ဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်တွေကိုဒုတိယအထုပ်အဖြစ်ဗာဆန်ချချွန်းကိုပြောင်းရွှေ့ပေးဖို့ရှိတယ်လို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကတနင်္ဂနွေနေ့ကပြောဆိုလိုက်ပါတယ်။ဒုက္ခသည်တွေကိုဝန်လံခေါင်းတည်တဲ့ဒီကျွန်းကိုပြောင်းရွှေ့ရာတွေဆက်ပြီးမလုပ်ဖို့လူခွင့်ရေးအဖွဲ့တွေကတောင်းဆိုနေတဲ့အကြောင်းပဲ။နောက်ထပ်လူတစ်ထောင်ဝန်းကျင်လောက်ကိုမကြခင်ရက်ပိုင်းအတွင်းမှာပြောင်းရွှေ့ဖို့စီစဉ်နေတာပါ။ဒီလအစောပိုင်းတော့ကလည်းဒုက္ခသည်1600ကျော်ကိုပြောင်းရွှေ့ပေးခဲ့ပြီးဖြစ်ပါတယ်။သူတို့ကိုစစ်တကောင်းကိုအရင်ရွှေ့ပြောင်းပေးပြီးမှဒီအတက်ကြပေါ်မူတည်ပြီးဗာဆန်ချကျွန်းကိုဆက်ပြီးရွှေ့ပြောင်းပေးမှဖြစ်တယ်လို့အမည်မဖော်တဲ့ဘင်္ဂလားဒေ့ရှ်တာဝန်ရှိသူတို့ကပြောဆိုတာကိုကိုးကားပြီးရိုက်တာသတင်းမှာဖော်ပြချားပါတယ်။ဒုက္ခသည်တွေကိုသူတို့ဆန္ဒမပါဘဲရွှေ့ပြောင်းမှမဟုတ်ဘူးလို့လည်းဒုက္ခသည်အရေးကိုင်းတွေနေသူဘင်္ဂလားဒေ့ရှ်အစိုးရအရာရှိမိုဟာမက်ရှမ်ဆုတ်ဒူဇာကပြောပါတယ်။ကုလသမဂ္ဂကတော့အခုဒုက္ခသည်ပြောင်းရွှေ့မှုမှာပါဝင်ပတ်သက်မှုမရှိတဲ့အကြောင်းနဲ့ရေးပေးမကြခနာကြုံရလေးရှိတဲ့ဒီကျွန်းဟာဒုက္ခသည်တွေအတွက်ဘေးကင်းလုံခြုံမှုရှိမရှိလေးလာအကဲဖြတ်ခွင့်မရသေးဘူးလို့လည်းပြောပါရယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာမြန်မာနိုင်ငံကထွက်ပြေးသွားတဲ့ဒုက္ခသည်တွေတိုင်းနဲ့ချီရှိနေပြီးသူတို့ကိုလက်ခံထားဖို့ခက်ခဲနေပြီလို့ဘင်္ဂလားဒေ့ရှ်အစိုးရကမကြခနာပြောနေတာပါ။ရိုဟင်ဂျာဆိုတဲ့အုံတုံးကိုလက်မခံတဲ့မြန်မာအစိုးရကတော့ဒုက္ခသည်တွေကိုပြန်လည်လက်ခံဖို့ညှိနှိုင်းဆောင်ရွက်နေပေမဲ့ဘင်္ဂလားဒေ့ရှ်အစိုးရဘက်ကလိုက်ပါဆောင်ရွက်မှုအားနည်းတဲ့အတွက်အစီအစဉ်နှောင့်နှေးနေရတဲ့အကြောင်းပြောဆိုထားပါတယ်ရှင်။အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်။2020ခုနှစ်တစ်နှစ်လုံးသတင်းတွေမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးအကြောင်းသတင်းတွေကပဲလွှမ်းမိုးနေကြတာပါ။အခုဆောင်းရာသီအလက်ရက်ရာသီမှာလည်းအလားတူပါပဲ။အမေရိကန်ပြောင်စုမှာလူတွေကိုခီးမသွားကြဖို့ကျန်းမာရေးတာဝန်ရှိသူတွေကသတိပေးနေကြပေမဲ့လို့လည်းလူတွေကတော့သူတို့ချစ်ခင်တဲ့သူတွေရှိရာကိုစုံစည်းဖို့လေကြောင်းနဲ့ခီးတွေထွက်နေကြပါတယ်။အချိန်ထဲမှာပဲဥရောပကိုတော့ပထမဆုံးပေးပို့လိုက်တဲ့ကိုဗစ်ကာကွယ်ဆေးတွေရောက်ရှိသွားပါပြီ။ Caroline Presutti သတင်းပေးပို့ထားတဲ့အခြေအနေတွေကိုစူးစိပြီးတော့ကိုရန်နိုင်ကပြောပြပေးပါလိမ့်မယ်ရှင်။ COVID-19 ကာကွယ်ဆေးတွေထည့်ထားတဲ့ကုန်သစ်တာတွေအခုခါမှာနိုင်ငံတွေအများအပြားကိုရောက်သွားကြပြီဖြစ်ပြီးတော့ကာယရောဂါကိုအဆုံးသတ်ဖို့မျှော်လင့်ချက်တွေလည်းရှိလာနေပြီဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ Germany ချမ်းမာရေးဝန်ကြီး Jens Spahn ကAt this moment, trucks with the first vaccines are on the road all over Europe. အခုချိန်မှာတော့ပထမဆုံးကာကွယ်ဆေးတွေကိုတက်ဆောင်လာတဲ့ truck ကားတွေဟာဥရောပလမ်းတွေနဲ့ဂျာမနီနိုင်ငံကလမ်းတွေပေါ်မှာရောက်နေကြပါပြီ။ဒီကာကွယ်ဆေးကကပ်ရောဂါကိုအောင်နိုင်ဖို့အတွက်အရေးပါတဲ့ချက်ဖြစ်တယ်လို့ကျွန်တော်တို့ရဲ့ဘဝတွေပုံမှန်အတိုင်းပြန်ဖြစ်ဖို့အတွက်လည်းအရေးပါတဲ့ချက်ဖြစ်ပါတယ်။ဒါပေမဲ့ရောဂါပိုမပြင်းထန်ပေမဲ့ပိုပြီးတော့ကူးစက်များတဲ့နောက်ထပ် COVID-19 မျိုးကွဲတစ်မျိုးကဗြိတိန်နိုင်ငံမှာပေါ်ထွက်လာပြီးတော့ Spain ပါဝင်တခြားနိုင်ငံတွေကိုလည်းပြန့်နှံ့ခဲ့ပါတယ် Don't forget that the cases detected of the British ဗြိတိန်မှာတွေ့ရှိခဲ့တဲ့ virus မျိုးဗီဇာသစ်တစ်ခု Madrid မြို့ရဲ့ Burgess လေဆိပ်ကိုရောက်လာခဲ့တယ်ဆိုတာမမေ့ကြပါနဲ့လွန်ခဲ့တဲ့6လအတွင်းလေဆိပ်တွေကိုထိန်းချုပ်ဖို့အရေးကြီးတယ်ဆိုတာကိုကျွန်တော်တို့အလေးပေးပြီးတော့ပြောခဲ့တာကိုတစ်ခါတည်းမှသတိရဖို့လိုပါတယ်လေဆိပ်တွေကိုစိုးရိမ်တဲ့အထက်မှာ American အာဏာပိုင်တွေလည်းပါဝင်လာပါကျန်းမာရေးတာဝန်ရှိသူတွေကနောက်ထပ်ကူးစက်မှုတွေဖြစ်လာမှာကိုစိုးရိမ်လို့သတိပေးနေပေမဲ့လည်းအမေရိကန်မှာ Christmas မတိုင်ခင်သတင်းဘက်ကနေ့စဉ်လူတသန်းလောက်လေရင်နဲ့ခီးသွားခဲ့ကြပါတယ်။ Apprehensive, so we're masks on, everybody stay together, so စိတ်ပူပါတယ်။အတော်လေးတော့စိတ်ပူပါတယ်။အဲ့ဒီတော့နှာခေါင်းဆီးတက်ပြီးအားလုံးအတူနေကြပြီးဘာဖြစ်မလဲဆိုတော့ကြည့်တာပေါ့။နောက်ထပ်မျိုးဗီဇသစ်တစ်မျိုးထွက်လာတာဆိုတော့အခုလိုလုပ်တာကောင်းမကောင်းဆိုတော့မသိပါဘူး။virus ကူးစက်မှုတွေကနေရာသစ်တွေမှာဆက်လက်ဖြစ်ပေါ်နေပြီးဒါကြောင့် virus ထိန်းချုပ်ရေးအတွက်အကူအညီတွေလည်းလိုအပ်နေသေးဖြစ်ပါတယ်။ထိုင်းနိုင်ငံမှာတော့အာဏာပိုင်တွေကပဇွန်ဈေးတစ်ခုမှာကရင်30ဆက်နဲ့ဈေးရုံတစ်ခုကိုဆောက်လုပ်ပေးထားပြီးတော့ဆရာဝန်တွေကတော့အဲ့ဈေးတစ်ဝိုက်မှာတီးကြားခွဲနေနေတဲ့ရွှေပြောင်းအလုပ်သမားတွေကိုကုသပေးနိုင်ဖို့မျှော်လင့်နေပါတယ်။စီးပွားရေးဘက်မှာတော့နိုင်ငံသုံးခုမှာနှစ်ခုလောက်ကအစိုးရတွေကသူတို့နိုင်ငံရဲ့စီးပွားရေးဟာလာမယ့်6လအတွင်းမှာတိုးတက်လာနိုင်မယ်လို့ထင်ကြောင်းMcKinsey စီးပွားရေးကြံပေးကုမ္ပဏီကလုပ်တဲ့ကမ္ဘာလုံးဆိုင်ရာစစ်တမ်းမှာပြသနေပါတယ်ခင်ဗျာကျွန်တော်ရန်နိုင်ပါ COVID-19 ရောဂါအတွက် Pfizer နဲ့ Moderna ကုမ္ပဏီတွေကထုတ်လုပ်တဲ့ကာကွယ်ဆေးတွေဟာတနည်းမပြည့်ခင်မှာရလာတာဖြစ်ပေမဲ့လို့လည်းဒီဆေးတွေရဲ့စိတ်ချရမှုအတိုင်းအတာကိုကျန်းမာရေးပညာရှင်တွေကအာမခံပြီးရုံယုံကြီးကြီးထိုးဖို့အတွက်တိုက်တွန်းနေကြပါတယ်ဒီဆေးတွေနဲ့ပတ်သက်လို့ Utah ပြည်နယ်Brigham Young တက္ကသိုလ်ကအနုစီဝဗေဒပညာရှင်မက်ခင်ဆာဝင်းပြည့်ရဲ့လေးလာထားချက်တွေကိုတော့ဒေါက်ခင်မျိုးသက်ကဆက်သွယ်မြင်ပြန်ထားပါရဲ့ရှင်။ဒီကာဝဆေးတစ်ခုကနှစ်နဲ့ချီပြီးတော့သူတို့ဆန်းတက်ကြတယ်လို့သိပါရတယ်။အခုဒီဥစ္စာတစ်နှစ်တောင်မပြည့်သေးဘူးပေါ့နော်။ဒီနှစ်အတွင်းမှာပဲဒီကာဝဆေးရလာတယ်ဆိုတော့ဒီကာဝဆေးပေါ့နော်
ဘာကြောင့်ဒီလိုမျိုးစိတ်ချရတို့အာမခံပြီးတို့ရဲပြောနိုင်တာလဲဒီကာဝယ်ဆေးရဲ့เนาะတို့အလုတ်လုတ်ပုံနည်းနည်းရှင်းပြပေးပါตัวดีกาเวซี่ก็บาโลตะชากาเวซี่เนี่ยไม่ดูดาอะคือดาตลอดเมียๆแล้วโหเมียนมาနိုင်ငံมาตีจ้ามาสอตัวดี mRNA เนี่ยထုတ်တယ် mRNA ကိုအခြေခံပြီးထုတ်တဲ့ကာဝယ်ဆေးပါဒီကာဝယ်ဆေး Pfizer ကို Moderna ကိုထုတ်တဲ့ကာဝယ်ဆေးနှစ်ခုလုံးဟာmRNA ကိုအခြေခံပြီးတော့ထုတ်တဲ့ကာဝယ်ဆေး mRNA ဆိုတာအရှေ့ကပြောရရင်เนาะ messenger RNA messenger RNA ဆိုတော့ตัวဒီသူရဲ့မျိုးဗီဇာအပေါ်ဟာပေါ့เนาะ virus ကရှိတဲ့မျိုးဗီဇာRNA မျိုးဗီဇာ RNA genomic RNA ကနေပြီးတော့သူကပွားပြီးထုတ်ထားတယ် mRNA messenger RNA ပွားထားတဲ့ကအဲ့ဒီဒီမျိုးဗီဇာအပွားကိုအခြေခံတဲ့အနည်းပညာအရန်အဖို့တန်တယ်ဘာလို့လဲဆိုတော့သူကတမယိုးချကာကွယ်ဆေးတွေမှာဆိုလို့ရှိရင်ခုနကအန်တီပြောသလိုပဲသူကနှစ်နဲ့ချီပြီးတော့သူကလုတ်ကြတယ်ဒီကာကွယ်ဆေးတစ်ခုဖြစ်လာဖို့အတွက်အစင်ပေါင်းများစွာလုပ်ရတယ်တတဝါအစင်မှာဆန်းရတယ်တတဝါရှိအစင်မှာဆန်းပြီးတော့မှလူစီကိုရောက်တယ်ဆိုတော့သူရဲ့ကာကွယ်ဆေးရဲ့တစ်ခုဖြစ်လာဖို့ဆိုတဲ့ဟာကစမ်းသပ်ရတဲ့ဟာကအစစ်စစ်ရင်သူကနှစ်ဆို9နှစ်9နှစ်အဲ့လောက်ကနေ10နှစ်လောက်အထိကိုသွားနိုင်တယ်အဲ့တော့ဟိုအခုကျွန်မအခုအရင်ဖီလာဒယ်ဖီးယားမှာကျွန်မလုပ်ခဲ့တဲ့အတွေ့အကြုံအရဆိုလို့ရှိရင်သူကဒီတတဝါမဲ့စနစ်တတဝါစီစနစ်တွေမှာလောက်ရမယ်ဆိုလို့ရှိရင်စမ်းသပ်မယ်ဆိုလို့ရှိရင်အရင်ဆုံးမလုပ်ရလဲဆိုတော့ virus ကိုဟိုအရင်ဟို isolate လုပ်ရတယ်ဆိုတာခွဲထုတ်ပေးရတယ် virus ကိုသူ့ရဲ့ virus ပုံစံလေးမပြတ်ရအောင်လို့ဆိုပြီးခွဲထုတ်ပြရတယ်လို့ခွဲထုတ်ဖို့အတွက်ကိုဆိုလို့ရှိရင်ကဒီ virus တစ်ခုလုံးဒီအလုံးလေးတစ်လုံးမပြတ်သွားအောင်လို့ဆိုတာ cell တော့အရင်သွင်းရတယ် cell တော့မှသူ့ကိုအပွားခံရတယ်အပွားခံပြီးတော့မှတခါပြန်ပြီးတော့သူက cell ကနေပြန်ဖောက်ထွက်လာတဲ့ဟာကိုကျမတို့က filter တွေနဲ့အစင်းစင်းယူပြီးတော့ဟိုခွဲထုတ်ပြရခွဲထုတ်ပြီးတော့ဒီ minus 80 minus 80ရေခဲတက်တာတွေမှာကျမတို့ကသိမ်းထားရတယ်ပြီးသွားတော့မှတတဝါမဲ့စနစ်မှာပြန်ဆန်းရတယ်ဈေးအဲ့တော့မှဈေးပြန်ပြီးအဲ့တော့အဲ့ဒီစနစ်ကိုအဲ့အခြေခံအဲ့ဒီအစင်းစင်းတစ်ခုလုံးကိုသူကမလိုတော့ဘူးဖြစ်သွားတယ်ဒီ mRNA တစ်ခုကိုသုံးလိုက်တဲ့အချိန်မှာ mRNA ဒီတစ်ခုအပိုင်းလေးတစ်ခုရသွားပြီဆိုတဲ့အခါမှာသူကဒီကနေပြီးတော့တတဝါမဲ့စနစ်စောင်းတဲ့စမ်းတဲ့စနစ်ကိုတန်းပြီးတော့သွားလို့ရတယ်ဒီ virus ကိုပြန်ပြီးတော့ဟို isolate လုပ်ပေးရတယ် virus အဲ့ဒီအဆင့်နေမှာ virus ဒီ isolate လုပ်ခဲ့တဲ့ virus ကရောဒီလိုချင်တဲ့ virus ဟုတ်လားမဟုတ်လားပြန်ပြီးတော့ confirm လုပ်ရဒီစနစ်တွေအကုန်လုံးဒီအဆင့်တွေအကုန်လုံးကသူကမလိုတော့ဘူးဖြစ်သွားတယ်ကာဝတ်ဆေးကိုနော်ရုံရုံချီချီနဲ့ထိုးတင်လားမထိုးတင်လားလူတိုင်းကဇဝေဇဝါဖြစ်နေပါတယ်ဆိုတော့ဒီလိုမျိုးကာဝတ်ဆေးလည်းရပြီဒီလိုလူတွေလည်းထိုးရတော့မယ်ဆိုတော့ဒါဒီကာဝတ်ဆေးနဲ့ပတ်သက်ပြီးတော့ဒီရုံချီစိတ်ချမှုနဲ့ပြောပြပေးပါဟုတ်ကဲ့ပါဒါအခုဒါကျွန်တော်ကဒီ America ဒီသူတို့အခု Moderna ဆိုလို့ရှိရင် Moderna ဒီ American FDA ကနေသူတို့ကသူတို့ကိုဖြတ်ရမယ်ဆိုတဲ့ဟာကတော်တော်လေးခတ်ခဲ့တယ်ပေါ့နော်ဒီလိုအချိန်နေရအောင်လို့တို့ကဒီ American FDA ဆိုတော့တို့ကအခုရက်60ပေါ့နော်ဒီထိုးပြီးတဲ့လူတွေအကုန်လုံးရဲ့တဝက်ရဲ့ထိုးအခုပါဝင်တဲ့လူတွေဆို Moderna ဆိုလို့ရှိရင်လူ3000ပါဝင်ခဲ့တယ်Pfizer ဆိုလို့ရှိရင်လူ4300လောက်ပါဝင်ခဲ့ပါဝင်ပြီးတော့ထိုးနိုင်ခဲ့တယ်အဲ့ဒီမှာတို့ကဒီလူတွေရဲ့ဒီ4300ဆိုတော့4300တဝက်3000ဆိုလို့ရှိရင်3000တဝက်မှာတို့ဒီလက်ခံရရှိခဲ့တဲ့ဒီCOVID ဆေးဒီကာဝယ်ဆေးကိုလက်ခံရရှိခဲ့ပြီးတော့နောက်ဆုံးတော့နှစ်ဆင့်နှစ်ခုလုံးကလည်းနှစ်ဆင့်ထိုးရတယ်ဆိုတော့နောက်ဆုံးတစ်ခုထိုးထားတဲ့ဟာနောက်ဆုံးဒုတိယချိန်ထိုးထားတဲ့ဟာ cost pay သွားပြီးတော့သူက60အတွင်းမှာသူတို့မှာဘေးရွက်ဆူချူရှိသလားမရှိဘူးလားဆိုတဲ့ဟာကို FDA ကစောင့်ကြည့်တယ်ဒီဟာကိုသူတို့ကပြနိုင်တယ်ဘေးရွက်ဆူချူမရှိဘူးဆိုတာကိုပြနိုင်တယ်ဆိုတဲ့ခါကျတော့မှသူတို့ FDA ဘော်ကိုခွင့်ပြုမိန်တောင်းဖို့အတွက်တင်လို့ရတဲ့အစီအမံရောက်တာပေါ့ဒီဆက်ခါကျတော့ရခဲ့တယ်ဆိုလို့ရှိရင်ကျန်တဲ့ဒီမနိုင်ငံအများပြည်သူတွေလည်းဒါစိတ်ချသွားနေပေါ့နော်ယုံကြည်ခြင်းနဲ့ထိုးလို့ရတယ်ပေါ့နော်အဲ့လိုမျိုးပြောလို့ရပါတယ်ရှင်မိုဒါနာနဲ့ Pfizer တို့ကနည်းပညာအသစ်ချွတ်ချွတ်နဲ့ COVID ကာကွယ်ဆေးထုတ်လုပ်တာဖြစ်ပါတယ်သူတို့ကာကွယ်ဆေးကတကယ့် Corona Virus ပိုးကိုထည့်ထားတာမဟုတ်ပါဘူးသူတို့ကာကွယ်ဆေးထဲမှာကိုရိုနာပိုးမျက်နှာပြင်ကပရိုတင်းလက်တံလေးတွေရဲ့ပုံစံတူမျိုးဗီဇာထည့်ပေးထားတာပါ mRNA ခေါ်မျိုးဗီဇာပုံတူပါဝင်တဲ့ကာကွယ်ဆေးထိုးလိုက်တယ်ဆိုရင်လူခန္ဓာကိုယ်ရဲ့ classy တွေကအနေကင်းတဲ့ပရိုတင်းထုတ်ပေးပါတယ်ကိုရိုကခုခံအားစနစ်ကအဲ့အချက်ကိုခွဲခြားသိပြီးတကယ်ကိုရိုနာပိုးဝင်လာခဲ့ရင်ပြန်ခုခံတိုက်ခိုက်စီမှာဖြစ်ပါတယ်
အနာရှင်ဟောင်းဥနေဝင်ရဲ့စနီဟောင်းတရားအဖြစ်အများသိကြတဲ့မကြခင်ကဒီအီတလီနိုင်ငံမှာကွယ်လွန်သွားခဲ့တဲ့ယေရနာနတ်မဲခေါ်ဂျွန်ရော့စ်ဘယ်လမီဟာသူ့ဘဝလမ်းကိုသူ့ဘာသာရွေးချယ်ရင်ဆိုင်ပြီးဘာသာရေးတံမိုးထားမှုတွေနဲ့ဘဝကိုငြင်းငြင်းချမ်းချမ်းဖျက်ဆီးနိုင်အောင်ကြိုးစားခဲ့တဲ့သူဖြစ်တယ်လို့သူ့ရဲ့သားကြီးမီကလီနဲ့မြေဖြစ်သူအဲလက်စ်တို့ကပြန်ပြောပြပါရယ်ယေရနာနတ်မဲရဲ့ဘဝတစ်စိတ်တစ်ပိုင်းအကြောင်း VOA မြန်မာပိုင်းအစီအစဉ်ကမတ်ကြီးမုံကတင်ဆက်ထားပြီးမဲရင်ချင်းနိုင်ကဖတ်ကြားတင်ပြထားတဲ့အထူးအစီအစဉ်ကိုရှုစားပါရှင်ငယ်ရွယ်ဘဝအချိန်အများစုမှာမြေမြို့မှာကြီးပြင်းခဲ့ပါတယ်1954ခုနှစ်မှာရန်ကုန်အခြေစိုက်ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးရဲ့နှစ်ဖြားယောဂအကြံပေးအီတလီနိုင်ငံသားဒေါက်တာမာရီယိုပိုစတီလော်နဲ့ပထမအိမ်ဆောင်ကြပြီးမိခလေးနဲ့မော်ရစ်ဆိုတဲ့သားနှစ်ဦးထွန်းကားခဲ့ပါတယ်ယေရနာနတ်မယ်ဟာခေမွန်းတာဝန်ကြရာဒမတ်စကတ်Geneva, Manila, စတဲ့မြို့ကြီးတွေကိုလိုက်ပါခဲ့ပြီး1963ခုနှစ်မှာတော့အိမ်တော်ကွဲပြီးအီတလီနိုင်ငံမှာပဲအခြေချနေထိုင်ခဲ့ပါတယ်။သားကြီးဖြစ်သူမိခလေးကသူ့အမိအကြောင်းပြောပြတာကတော့ She was very lucky because on one part she is a royal family. ရုပ်ရည်ချောမောတဲ့ဒေါ်ဝင်မင်းသမီးတယောက်အနေနဲ့ရောအင်မတန်ထက်မြက်တဲ့ဒုတိယဖြစ်ပါရက်တီနိုင်ခဲ့တဲ့အတွက်အမေရသိက္ကံကောင်းပါလေဗြိတိရှ်ကိုလိုနီခေဒုတိယကမ္ဘာစစ်ကာလအတွင်းအိန္ဒိယနိုင်ငံမှာတင်းရှောင်ခဲ့ရတဲ့ကာလအီတလီမှာနေခဲ့တဲ့နောက်ဆုံးကာလစတဲ့ဘဝတစ်လျှောက်မှာယေရနာနတ်မယ်မှာအတွေ့အကြုံများစွာကိုဖြတ်သန်းခဲ့သူပါဒီအတွေ့အကြုံတွေကြားမှာပဲသူဟာလှပတဲ့တော်ဝင်မင်းသမီးတယောက်ဆိုတာထက်ကိုကိုကအစွမ်းအစရှိသူဖြစ်ရိုးသားဖြောင့်မတ်တဲ့ဘဝကိုထူထောင်ဖို့ကြိုးစားခဲ့သူပါဘဝရဲ့နောက်ဆုံးနှစ်အပိုင်းခြားတွေမှာလည်းသူဟာရိုးရှင်းတဲ့ဘဝတစ်ခုတည်ဆောက်နိုင်မှုကိုကြီးမားတဲ့ကုသိုလ်တစ်ခုလို့ခံယူခဲ့ပါတယ်သူဟာဘဝရဲ့အတိတ်ပဲအပြည့်အဝကိုနားလည်နိုင်ခဲ့ပြီးတပားသူတွေအပေါ်အတက်နိုင်ဆုံးစေတနာထားခဲ့နိုင်သူဖြစ်တယ်လို့သားကြီးမိခလေးကပြောပါတယ် Being a princess for her is aတော်ဝင်မင်းသမီးဖြစ်တဲ့အတွက်လူတွေနဲ့ဆက်ဆံရမှာပိုပြီးအချိန်ဝါရှိခဲ့တယ်။နိုင်ငံပြည်ပမှာအကြာကြီးနေခဲ့ရပေမဲ့နိုင်ငံနဲ့ဝေးကွာမနေခဲ့ဘူး။ရှင်ထဲမှာအမြဲရှိနေခဲ့တယ်။ဘယ်နေရာရောက်ရောက်ဘယ်နေရာအခြေချကျသူဟာမြန်မာမှုပစ္စည်းတွေနဲ့အမြဲတစားအဆင့်တက်တာမှုရောက်လာသူမိတ်ဆွေတိုင်းကမြန်မာနေထိုင်မှုဘဝကိုခံစားရလိမ့်ရှိခဲ့တယ်။ရုပ်ဆင်းလှပတဲ့ယေရနာနတ်မယ်ကိုဟောလိဝုဒ်ရုပ်ရှင် Purple Plane ခရိုင်အောင်လွင်ပြင်စက္ကားမှာမင်းသားကြီးGregory Park နဲ့အတူတွဲပြီးတရုတ်ဆောင်မှုကမ်းလှမ်းခြင်းလည်းခံခဲ့ရပူပါတယ်။မြန်မာစစ်မြေပြင်ကိုအခြေပြုတဲ့ဇာကားဟာတချို့ဇက်ကွက်တွေမှာမြန်မာမှုနဲ့မကိုက်ညီလာဘူးလို့သူကယူဆတဲ့အတွက်ရိုက်ကွင်းကနှုတ်ထွက်ခဲ့ပါတယ်။ရန်တာနတ်မယ်ဟာသူမလျော်ကန်ဘူးလို့ယူဆတာတွေမဟုတ်တဲ့အပြင်ပဝင်းကျင်အတိုင်းဝိုင်းရဲ့ဖိအားပေးမှုကိုလည်းခံတတ်သူမဟုတ်ဘူးဆိုတာသိတာပါတယ်လို့မြေဖြစ်သူ Alex ကပြောပါတယ်။She taught me in the same way to follow your heart and be free and be strong. လွတ်လပ်မှုနဲ့ကြံ့ခိုင်မှုဆိုတဲ့ဘဝနေနည်းတွေကိုလည်းကျွန်တော်ကိုသင်ပေးခဲ့ပါတယ်။ဒီထဲမှာရှိတာတွေကိုတစိုက်မမတ်လုပ်နိုင်ဖို့ဆိုတာမလွယ်ပါဘူး။စိတ်ချမ်းချမ်းသာသာနေတတ်ဖို့ဆိုတာလည်းမလွယ်လှပါဘူး။ဒါကြောင့်အာယုံစူးစိုက်ပါ၊စိတ်ကောင်းစေတနာကောင်းမွေးမြူပါ၊ကုသိုလ်ပြုပါဆိုတာတွေကိုသူအမြဲပြောခဲ့ပါတယ်။ Ambition to
ဘသူဘာဖြစ်ချင်လဲဆိုတာတွေကိုအကုန်လုံးတစားချင်းလိုက်ဖြည့်စည်းပေးနေရမယ်ဆိုတဲ့သဘောမျိုးမဟုတ်ပဲဒီဇက်ကလေးတွေစုလာရင်တမုတ်တရားကြီးဖြစ်လာမှာပဲဆိုတဲ့ရိုးရှင်းတဲ့သဘောလေးတွေကိုလည်းအဖွားကပြောပြပူပါတယ်1980ခုနှစ်လယ်ပိုင်းတွေမှာတော့ဥရောပကိုခီးထွက်လာတဲ့မြန်မာဆရာနာရှင်ပိုချုပ်ကြီးနေဝင်နဲ့ရေဒနာနတ်မယ်တို့ပြန်တွေ့ခဲ့ကြပါတယ်သူတို့ဟာအရင်ကရေဒနာနတ်မယ်မင်းမျိုးမှာရှိစဉ်တည်ကျွမ်းခဲ့ဘူးတယ်လို့ဆိုပါတယ်ဘိုးချုပ်ကြီးနေဝင်ကသူ့ကိုလက်ထပ်ဖို့ခွင့်တောင်းပြီးမြန်မာပြည်ကိုပြန်လာဖို့ခေါ်ပါတယ်။သူတို့နှစ်ဦး1986ခုနှစ်ဒီဇင်ဘာလမှာလက်ထပ်ခဲ့ပါတယ်။ The marriage with Nevin was one of the opportunity. ခုနှစ်ဝင်းနဲ့လက်ထပ်ဖို့အကြောင်းပန်လာတာဟာသူ့ဘဝမှာမြန်မာပြည်အတွက်လှုပ်ပေးချင်တာတွေကိုလှုပ်ပေးနိုင်မှုခွင့်ရတယ်လို့သူယူဆခဲ့ပါတယ်။နိုင်ငံပြည်ပကလည်းသူလှုပ်ပေးခွင့်မရခဲ့တဲ့အရာတွေပါ။နုံမော်ရင်တော့ဦးနေဝင်းနဲ့လက်ထပ်စရာအကြောင်းမရှိပါဘူး။ဒါကသူတစ်ချိန်လုံးမျှော်လင့်ခဲ့တဲ့နိုင်ငံအကျိုးလှုပ်ပေးဖို့ခွင့်လန်းတစ်ခုဆက်ဆိုင်မြိုင်မြိုင်ရောက်လာခဲ့ပြီလို့သူကယူဆပြီးချက်ချင်းလှုပ်ဆောင်ခဲ့တာပါ။သူ့အမေကသူ့ကိုတိတ်ရှည်ရှည်ဝေးဝေးတွေရှင်းပြမနေပဲသူ့အနေနဲ့သူ့လှုပ်တဲ့အလုပ်ကိုလုပ်ရတော့မှာပဲအခွင့်အရေးရှိတဲ့ဒီအချိန်မှာတွားရတော့မှာပဲလို့ပြောခဲ့တာတွေကိုသတိရတယ်လို့မိကလေးကဆိုပါတယ်။ရန်နာနမေဟာအီတလီမှာသူထူထောင်ထားတဲ့ဘဝနဲ့မိသားစုအတိုင်းဝိုင်းကိုစွန့်ခွာပြီးမြန်မာပြည်ကိုပြန်သွားခဲ့တာလို့ဆိုပါရယ်။ဒါပေမဲ့လည်းရန်နာနမေနဲ့အာနာရှင်ဦးနေဝင်းရဲ့အိမ်ထောင်တက်တန်းငားလာပဲခံခဲ့ပါရယ်။ဒေါသကြီးတဲ့ဦးနေဝင်းနဲ့သဘောထားကွဲရန်ဖြစ်ရင်တစ်ချိန်မှာတော့ဦးနေဝင်းကစစ်လက်ခွက်နဲ့ပစ်ပေါက်ခဲ့လို့နှစ်ဖူးကိုထိမှန်မတက်ဖြစ်ခဲ့ရတယ်လို့လည်းဆိုပါရယ်။ဘလို့မှတီးမခံနိုင်တော့တဲ့အဆုံးမှာယေဒနာနဲ့မေဟာဥနေဝင်းနဲ့မြန်မာပြည်ကိုစွန့်ခွာပြီးအပြေးထွက်လာခဲ့ရပါတော့တယ်။အီတလီမှာပြန်နေစဉ်အစောပိုင်းကာလတွေမှာယေဒနာနဲ့မေဟာသူနဲ့ဥနေဝင်းလက်ထပ်ပြီးမြန်မာနိုင်ငံမှာနေစဉ်တွေ့ကြုံခဲ့ရတာတွေကိုစာအုပ်တအုပ်ရေးခဲ့တယ်။ဒါပေမဲ့ဥနေဝင်းဘက်ကနေငွေကြေးပုံအော်ပေးပြီးဒီစာအုပ်ကိုမထုတ်ဖြစ်အောင်တားဆီးခဲ့ရတယ်လို့ဆိုတဲ့ကောလာဟလာတွေရှိခဲ့ပေမဲ့ယေနာနဲ့မေကတော့သူပါစာအုပ်မှမရေးခဲ့ဘူးလို့နောက်ပိုင်းတွေ့ဆုံမေးမြန်းခွန်းတွေမှာညင်းဆိုခဲ့ပါတယ်။တားငယ်ဖြစ်သူမော်ရစ်ပါကားမတော်စားဖြစ်ပြီးတည်ဆုံးခဲ့ရတဲ့ကြေကွဲပွဲအတွေ့အကြုံအခက်အခဲတွေ့ကြုံခဲ့ရတဲ့ယေဒနာနဲ့မေဟာကြံ့ကြံ့ခံပြီးရှေ့ဆက်လျှောက်ဖို့ကြိုးစားခဲ့သူဖြစ်ပါတယ်။တားငယ်မော်ရစ်ဆုံးတော့မြေးငယ်လေးအလက်စ်ကျန်ရစ်ပါတယ်။သူတို့မြေးအဖွာအလွန်နီးစပ်ခဲ့ပါတယ်။What to say? Okay, you know, it was a real a dream coming true. ငွေရေ6 9နှစ်လောက်ကမြန်မာနိုင်ငံကိုအဖွားနဲ့ကျွန်တော်တို့အတူသွားခဲ့ကြတာပေါ့တကယ်အိမ်မက်လိုပါပဲသွားကျင်နေတဲ့နေရာတစ်ခုကိုအတူပြန်သွားခဲ့ရတဲ့အတွက်အဖွားအတွက်လည်းကျွန်တော်တို့ပြောခဲ့ရပါတယ်ဘုရားကူစူတောင်းတာတွေဂါရဝပြူတာတွေအလဲအပတ်တွေအဆုံးပါပဲအထူးသဖြင့်အဖွားကကျွန်တော်ကိုဗုဒ္ဓဘာသာဝင်တဦးဖြစ်တုံ့တင်စောင့်ရှောက်ပေးလာတော့မြန်မာနိုင်ငံနဲ့မြန်မာဒလိတွေကိုကိုယ်အိမ်ကိုယ်ရာလိုပဲကျွန်တော်ခံစားခဲ့ရပါတယ်အနေဝေးလို့လက်တွေ့မမြင်ဘူးသေးတဲ့ကျွန်တော်ကိုဒါရီမြင်စေခြင်းနဲ့အဖွားရဲ့ဆန္ဒအဆုံးသတ်မှာပြေဝခဲ့တယ်ဆိုတာအရေးကြီးဆုံးပါပဲကျွန်တော်အနေနဲ့လည်းအီတလီထက်တောင်
မြန်မာပြည်ကိုကိုယ်အိမ်ကိုယ်ရာလို့သဘောထားခံစားမိခဲ့တာပါ So from the moment that we were there she only spoke အခုကျွန်တော်နားလည်မိတာကတော့မြန်မာပြည်နဲ့ဆက်ဆက်နေပါတယ်ဆိုတဲ့အသည့်ဟာအဖွားအတွက်ဘလောက်အရေးပါခဲ့တယ်လဲဆိုတာပါပဲကျွန်တော်ကိုဆိုရင်လည်းသူချစ်တဲ့တိုင်းပြည်သူ့လူမျိုးတွေနဲ့ဒီလိုဆက်သွယ်ရင်းနှီးမှုရစေဖို့အပြင်ဘဝတည်တရက်ကိုဖွင့်လှစ်နိုင်စေဖို့ပါဖွားကရည်ရွယ်ချက်ရှိရှိတခြားလုံးပြုစုပြောထောင်ပေးခဲ့တာလို့ကျွန်တော်အခုနားလည်မိပါတယ် Princess of Myanmar ဂျန်နာနာမည်ကိုအီတလီနိုင်ငံ Florence ကမှ2015ခုနှစ်မှာမကြီးမကတွားရောက်တွေ့ဆုံခဲ့မှုပါတယ်ဘဝကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းနေတဲ့ပေါ်ရွေတဲ့အမျိုးသမီးကြီးတဦးဖြစ်မြင်ခဲ့ရပါတယ်နာကျင်မှုခံစားမှုတွေမထားရှိပဲစိတ်ထားနှလုံးထားကောင်းမှုမို့လဲဒီလိုဘဝကိုရည်တည်နိုင်ခဲ့တာပါသူရွေးချယ်တဲ့လမ်းကိုပဲသူတဆိုင်မမက်ရှောက်ခဲ့သူလည်းဖြစ်ပါတယ်။သမိုင်းစဉ်နဲ့အတွေ့အကြုံအစုံကြားတဲ့လူတွေရဲ့အတနာခံဖြစ်မဟုတ်ပဲကိုယ့်ဘဝကိုယုံထွက်နိုင်ခဲ့သူလည်းဖြစ်ပါတယ်။လူတွေကသူ့ကိုမြမဘရင်မင်းဆက်ရဲ့နောက်ဆုံးကြံမင်းသမီးတစ်ပါးအနေနဲ့ပဲမြင်ကောင်းမြင်ကြမှာဖြစ်ပေမယ့်ယန္တနာနဲ့ပဲဟာစိတ်အားပျော့ညံ့သူတာမန်လူတယောက်မဟုတ်ပဲကိုယ့်ဘဝလမ်းကိုကိုယ်ရွေးချယ်တတ်သူရင်ဆိုင်ရဲသူတို့တော်ဝင်မင်းသမီးတို့ဖြစ်ပါတယ်။ရန်နာနဲ့မရဲ့ဘဝဇလံကိုအနီးကပ်လည်လာမိတဲ့အခါလူတယောက်ရဲ့ဘဝမှာပြန်လည်ရုံထားဖို့ဆိုတဲ့အခွင့်အလမ်းနဲ့အာအိမ်တွေအမြဲကြံရှိနေနိုင်ပါတယ်ဆိုတဲ့အသည့်နဲ့ခွန်အားရရှိခဲ့တယ်လို့မကြီးမုံကပြောပြထားပါတယ်။သူ့ရဲ့အင်္ဂလိပ်ဘာသာနဲ့အစီအစဉ်ကို VOA မြန်မာပိုင်း website မှာကြည့်ရှုနားဆင်နိုင်ပါတယ်ရှင်။ကျမအင်ဂျင်နိုင်ပါVOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Bamis app ကို download လုပ်ရယူနိုင်ပါတယ်။ Android address ဆိုရင် Google Play App Store မှာ VOA Bamis လို့ရှာပြီး download လုပ်နိုင်သလို iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ်။ VOA Bamis app မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရသလိုသတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်။ကိုယ်စက်ပြရတဲ့ရင်းချုပ်ကိုတင်ပြပေးပါမယ်။ COVID-19 ကူးစက်မှုတွေကြောင့်အချက်တဲကျုံနေရတဲ့အမေရိကန်ပြည်သူတွေအတွက်အရေးပါလာတဲ့အစိုးရထောက်ပံ့မှုအစီအစဉ်ကိုသမ္မတဒေါ်နယ်ထရမ့်ကလက်မှတ်ရေးထိုးလိုက်ပါတယ်။ Federal အစိုးရကအလုပ်လက်မဲ့ကန်စားခွင့်ထပ်တိုးပေးသွားဖို့နဲ့အမေရိကန်ပြည်သူအများစုလက်ထက်ငွေသားဒေါ်လာ600ဒိုက်ရိုက်ထောက်ပံ့ပေးမယ့်အစီအစဉ်ပါဝင်တဲ့ဥပဒေမူကြမ်းကိုအထက်နဲ့အောက်လွှတ်တော်နှစ်ရက်စလုံးမှာအတည်ပြုထားတာပါ။ဥရောပနိုင်ငံအကြမ်းများမှာ COVID-19 ကာကွယ်ဆေးကိုတနင်္ဂနွေနေ့ကစပြီးတော့ထိုးပေးနေပါပြီ။အီတလီနိုင်ငံမှာတော့ရောမမျိုးကလာဆာရိုစပယ်လန်ဆာနီဆေးရုံမှာသူနာပြူတဦးနောက်တက္ကသိုလ်ပါမောက်ကတဦးနဲ့ဆရာဝန်တဦးကိုတနင်္ဂနွေနေ့ကပထမဆုံးကာကွယ်ဆေးထိုးပေးခဲ့ပါတယ်။စပိန်နိုင်ငံမှာတော့ဒီပထမဆုံးကာကွယ်ဆေးကိုဂွာဒါလာဂျာရာမျိုးကလော့စ်အိုမို့စ်ကျန်းမာရေးစောက်ရှောက်မှုခေယာမှာထိုးပေးခဲ့တာပါ။ချက်ပြည်သူသမ္မတနိုင်ငံမှာတော့ပထမဆုံးကာကွယ်ဆေးထိုးခဲ့တဲ့သူတွေထဲမှာချက်ဝင်းကြီးချုပ်အမ်ရစ်ဘာဘီစ်လည်းပါဝင်ခဲ့ပြီးအဲ့ဒီနောက်နိုင်ငံနဲ့အဝမ်းမှာကာကွယ်ဆေးထိုးပေးနေတာပါ။ဂျာမနီနိုင်ငံကတော့ကာကွယ်ဆေးကိုစနေနေ့ကလေးကစပြီးထိုးပေးနေတာဖြစ်ပြီးပြင်ဆင်စားအရာမှာနေထိုင်နေတဲ့အသက်100နှစ်အရွယ် Edith Quivesala ကပထမဆုံးကာကွယ်ဆေးထိုးတဲ့သူဖြစ်ခဲ့ပါတယ်။မြန်မာနိုင်ငံအတွင်းကဒေသတချို့မှာပြီးခဲ့တဲ့14ရက်အတွင်း COVID-19 ရောဂါကူးစက်မှုတွေတိတိတသားကျဆင်းလာခဲ့တဲ့အတွက်အဲ့ဒီဒေသတွေမှာအိမ်တွင်းနေဖို့အမိန့်ချမှတ်ထားတာကိုပြန်လည်ဖော်ရှားပေးလိုက်ပါတယ်။ဒီဇင်ဘာလ28ရက်တနင်္ဂနွေနေ့မနက်7:00ကစလို့ Stay at Home အမိန့်ကိုပယ်ဖျက်ပေးလိုက်တဲ့အထက်မှာတော့ရန်ကုန်တိုင်းအတွင်းကစိတ်ကြီးခနောင်တူတွန်တေးနဲ့ကွန်းချန်ကုန်းမြို့နယ်၃ခုကရက်ကွက်နဲ့ကျေးရွာအုပ်စုတချို့ပါဝင်ပြီးမန္တလေးတိုင်းမှာတော့အမရပူရမြို့နယ်ကို Stay at Home ညွှန်ကြားချက်ပယ်ဖျက်ပေးလိုက်ပြီးတော့ဒါမဲ့လည်းဒီကျေးရွာနဲ့ရက်ကွက်အုပ်စု48ခုကိုတော့အိမ်မှာနေဖို့အတွက်ဆက်လက်ညွှန်ကြားထားပါတယ်။ VUE TV သင်လုံးအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VUE TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးနောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရစေ။ VUE TV သင်လုံးအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေ။ကျမခင်ဗျူထွေးပါရှင်။